မင်းယောဂလူတစ်တောင်တရားမရှိဘူးတဲ့အယိုးနဲ့အစ်စ်ခိုင်းတဲ့ယောဂလေအန်ကေတဖြည်းဖြည်းတွဲတယ်ခြိုက်တယ်လွှဲတယ်ပေါ့ဒီကောင်လေ့ကျင့်ခန်းနဲ့လောက်ရမယ်စေစာရင်းနဲ့ဆက်ထိန်ရမယ်ပေါ့အဲ့ချိန်တော့ကျွန်တော်ကုရတာမှအရှိရပစံလေးစားရလို့မရှိဘူးမသိခင်ဝိတ္တခုပေါ့ဗျာတော်တော်ခံစားရတယ်ဒါကခံစားဒီလိုယောဂတွေကိုလေဘယ်သူမှမဖြစ်သေးခြင်းရအောင်ဒီမှာပြီးတော့ခါနာတဲ့ယောဂသမားတွေပါလေမပေါ်ကြနဲ့သူကျွန်တော်ပြောခြင်းလေဗျာကျွန်တော်နဲ့မေကကြာဆိုးလင်းအောင်လို့ခေါ်တယ်ပေါ့ဟုတ်ကျွန်တော်ဘယ်လောက်ကြာပြီလဲဆိုတော့ကျွန်တော်15နှစ်သားလောက်ပါတယ်ခါနာတဲ့အချိန်လေးရှိတယ်အဲခါနာတဲ့အချိန်လေးရှိတယ်အဲ့နောက်ပိုင်းကိုကျွန်တော်ဒီ26နှစ်သားရွယ်ရောက်တော့ဒီလိုဘုံဘုံကြာဖြစ်သွားတာပေါ့ဘုံဘုံကြာအေးအေးတွေပဲဘုံဘုံကြာရွယ်ကျွန်တော်ကြောက်လို့ကြီးလို့ဖြစ်သွားတာအဲ့နဲ့မင်းကကြောက်ကြီးမိနေရိုးနေအထူးသေးုံကျွန်တော်ရောက်ခဲ့တာပေါ့အဲ့နဲ့ဆရာကဘာပြောလဲဆိုတော့ဒါမင်းယောဂလူတစ်ကောင်းမှတယောက်မရှိဘူးအရိုးအစ်စ်ခိုင်းတဲ့ယောဂအန်ကယ်တဖြည်းဖြည်းလွှဲလာမယ်အသက်ရှူကြီးကြက်မယ်လို့ကျွန်တော်ပြောခဲ့တယ်ဟုတ်တယ်လားအဲ26နှစ်ကနေစပြီးတော့ကျွန်တော်ခံစားခဲ့ရတာဆိုရင်အခုဆိုရင်10နှစ်ဒီ90ရောက်လာပြီပေါ့ကျွန်တော်တက်တာ34နှစ်ပေါ့ဟုတ်ကဲ့အဲ့ကြားထဲမှာကျွန်တော်လှည့်ကုခဲ့တယ်ဘလုံးမှမပြောက်ခဲ့ဘူးဗျာဒီလိုပက်လက်ထမင်းစားရတယ်ပေါ့ကျွန်တော်ပက်လက်ထမင်းစားပြီးတော့မတ်တက်ထမင်းစားရတယ်အလေးချောင်းတောင်းတယ်အဲ့လိုနေပြီးတော့ဒီတိုင်းထဲ့ပေါ့ဒီလိုဆင်းနေမြင့်တဲ့ပုံမှာဖိန်လေးတွေပြန်လဲချအဲ့လိုဒီလိုရှောတာပေါ့အောက်ကိုဒီလိုရှောပြီးတော့အဲ့လိုရှောရှောသွားပြီးတော့ပြန်ထပေါ့အဲ့လိုနဲ့နေခဲ့ရဆိုကျွန်တော်10နှစ်ရှိသွားပြီပေါ့ဒီရက်ကွက်ထဲမှာဟုတ်ကျွန်တော်ကငငယ်ကခရမ်းမြို့နေအေးဝါဘက်ကပေါ့ကျွန်တော်တို့မိသားစုက9ယောက်ရှိတယ်ပေါ့အမေရဲ့အဖေရဲ့အကိုရဲ့အမရဲ့ကျွန်တော်ရဲ့ပေါ့ကျွန်တော်ကတော့သားသမီးတွေမှာငယ်ဆုံးပေါ့ဗျာငယ်ဆုံး7နှစ်လောက်ကတည်းကနေကျွန်တော်7နှစ်သားဘဝလောက်တည်းကနေအမေနဲ့ဘေနေကကွဲဝါးခဲ့တယ်ပေါ့ကွဲဝါးခဲ့တဲ့အချိန်မှာအမေရဲ့အကိုရဲ့အမရဲ့ကျွန်တော်15နှစ်သားလောက်အွေရောက်တော့17လအတွင်းပေါ့တနည်းမပြည့်ဘူး3ယောက်တလုံးတည်ဝါကြတယ်ပေါ့ဗျာဆုံးမွားတော့ကျွန်တော်လေးအရာနေဒီတော်လေးရောင်းလေးလေးနဲ့ဒီလိုစိတ်အနာတရားဖြစ်ခဲ့ပြီးတော့ဒီမကောင်းတဲ့ဘာဖြစ်ဒီလိုယောဂါကြီးဆွဲခတ်လာတယ်ပေါ့ဗျာအဲ့ဒါနေကျွန်တော်အလုပ်လေးတက်လို့လှိုင်းသာဘက်ဒီမှာလှုပ်လှုပ်ခဲ့ဘူးလေလှုပ်ခဲ့ပြီးပြန်လာတော့ဒီယောဂါဆွဲခတ်လာတော့ဆွဲခတ်လာချင်းမြင်နိုင်သေးုံရဲ့ဂရင်900ဆန့်ရဲ့ကျွန်တော်မင်္ဂလာလုံးသေးုံတွေမှာကျွန်တော်ပြခဲ့တယ်သုံးဌာနလုံးကအဖြေတူတူပဲထွက်လာခဲ့တယ်အဖြေတော့ကျွန်တော်ကစိတ်မှတ်တမ်းနေလေအကုန်ရှိတယ်ဟုတ်ကဲ့မင်းယောဂလူတစ်တောင်းတရားမရှိဘူးတဲ့အယိုးနဲ့အစ်စ်ခိုင်းတဲ့ယောဂလေအန်ကေတဖြည်းဖြည်းတွဲတယ်ခြိုက်တယ်လွှဲတယ်ပေါ့ဒီကောင်လေ့ကျင့်ခန်းနဲ့လောက်ရမယ်စေစာရင်းဆက်ထိန်ရမယ်ပေါ့အဲ့ချိန်တော့ကျွန်တော်ကုရတာမှအရှိရပစံလေးစားရလို့မရှိဘူးကုရတာလေကိုယ်ကုံသွားပြီပေါ့ဗျာကျွန်တော်လမ်းလေးရောက်လမ်းလေးရောက်သွားတယ်ပေါ့လမ်းလေးရောက်သွားတယ်ပေါ့ကျွန်တော်မိပါရင်မရှိတော့ဘူးအခါကျတော့တယောက်လေးဒီရက်ကွက်ထဲမှာကျွန်တော်ရုံးကန်ခဲ့ရတာ10နှစ်ရှိသွားပြီပေါ့ခမင်းအောင်ပက်လက်စားခဲ့တယ်ကျွန်တော်မှတ်တရပြီးစားခဲ့တယ်ပေါ့အခုလမ်းလို့ရောက်တော့ကိုကြီးဒီလိုနေပေါ့ဒီရက်ကွက်ထဲမှာကျွန်တော်ဆရာသမားပေါ့စေကံစေးဖွင့်လာတဲ့ဆရာထုံးမင်းခိုင်ပေါ့ဆရာထုံးမင်းခိုင်ကမင်းဒီမှာလာငါတဲ့ဒီမှာအဆောင်မှာတဲနေပါဆိုပြီးအဲ့မှာတဲနေနေဆရာလည်းသူ့ကိစ္စနဲ့သူ့ ठी ွားနေသူပြောင်းသွားတဲ့ခါကျတော့ကျွန်တော်ဒီမှာကြံနေခဲ့တော့ကြံနေခဲ့ကျွန်တော်ဒုက္ခရောက်တော့အဲ့ကိုကြီးပရိဒါကိုကြီးထုံးမင်းနဲ့အဲ့ကိုဆိုးကြီးတွေအခုတွေ့ပြီးတော့ကျွန်တော်ကိုကြီးရေပေါ့လားကျောင်းဝင်ပြီးကျောင်းတာအဲ့ဒါနဲ့ခင်ဗျာသားလေးတော့ဟုတ်ဟုတ်ကျင်းတော့အဲ့လိုဒုတ်တက်ဒုတ်တက်ဆွတ်ဆွတ်ပြီးဆဲတော့မရတော့ချုပ်ချုပ်တော့တောင်းချုပ်တာတော့ကောင်းချုပ်တာအဲ့လိုတင်းနဲ့ချောင်းမဲ့ဒီမှာပေါ့ထားလေဒီမှာဒီကောင်လေးကချုပ်ပြထားလို့ပြစ်လာတော့နော်အဲကျွန်တော်ဒီရက်ကွက်တည်းမှာဖုန်းလေးတွေပြင်နေပြန်ရောင်းနေအဲချက်ကလေးတွေမိုးရေအဲပြန်ရောင်းနေအဲ့လိုနေပဲထမင်းတမိုးကန်းချောင်းပြူစားတာတော့ဗောနဟုတ်ကဲ့ဒီပြေလေးနေကြထမင်းစားတာဗောမပြေလေးနေကြတော့မစားနိုင်ဘူးအဲ့လိုကြီးဖြစ်တာမသေးခင်ဝိတ္တခုပေါ့ဗျာတော်တော်ခံစားရတယ်ဒါခံစားဒီလိုယောဂါတွေကိုလေဘယ်သူမှမဖြစ်သေးခြင်းရအောင်ဒီမှာပြီးတော့ခါနာတဲ့ယောဂါသမားတွေပါလေမပေါ်ကြနဲ့သူကျွန်တော်ပြောခြင်းလေဗျာကျွန်တော်မှမိဘတွေနဲ့အတူတူမနေရတဲ့ခါကျတော့အာယောဂဝေဒနာဆွဲတဲ့ကာသတော့တယောက်တည်းသမားဆိုပါဗျာယောဂါကြီးရင့်ကုန်တာပေါ့
အလိုအနေဖြစ်လာတာပဲဘလို့ကူညီပေးကြလဲဆိုအဲ့ဒီလေးပေါ်သွားတာကြတော့ကျွန်တော်ကတားတဲ့ဆိုတော့မတ်တက်ရက်ပြီးတော့ရင်တော့သွားခဲ့ရတယ်ဟုတ်မတ်တက်မရက်နိုင်တဲ့ခါကျတော့ဒီမှာကျွန်တော်အပေါက်ဖောက်ထားရတယ်ဘောနော်ဒီမှာအပေါက်ဖောက်ထားရတယ်ကိုယ်တော့ရုံးကန်လာပါပဲဒီမှာကျတော့ဒီမှာအပေါက်ဒါဒီဘက်ကအပေါက်ဆိုရှင်မှာရဘလို့ခေါ်မလဲကျွန်တော်ကြောကုန်းဒီမှာအနာတွေပါရေးပေါက်မှာဆိုလို့အနာပေါက်လို့ရှင်ကျွန်တော်ဒီမှာဒီလိုဆွဲတာပေါ့ဟုတ်အဲ့လိုဆွဲတာလက်တန်လိုတော်သေးတာပါမယ်အဲ့လိုဆွဲပြီးကျွန်တော်ဒီမှာဒီလိုအော်အဲ့လေတလက်ခံတာပေါ့အဲ့ကြောကုန်းနေလေသိနေပါဟာဒီတလက်ခံတဲ့ခါကျတော့အဲ့နာမပေါက်ဘူးပေါ့နော်အဲ့လိုလေကျွန်တော်သင်စားပြီးတော့လုပ်ရတာပေါ့ဒီလိုအပေါက်တွေပေါက်တွေကျတော့ဒီနားကနီးသက်တဲ့လူတွေကိုအခုနီးတောင်းရတာပေါ့ထမင်းတွေပါကြီးအခုလောတွေတော့တစ်ခါလေးလိုအပ်လို့ရှိရင်တော့ဒီနားကလူချမ်းတည်းဆိုအကိုကြီးတုံးတယ်လို့ပါလို့လမ်းကြောင်းကြလိုအပ်လာပြီးတယ်ပေါ့နော်ဒီနားအမတွေပါလေကိုယ်နဲ့တည်နေတော့အဆင်ပြေတောင်းတယ်ပေါ့ကျွန်တော်တော့ဝယ်စားရတာပေါ့မှာကျွန်တော်ဝယ်စားရတာအဲ့ဒီရက်ဒါဒီနားခြံရှိလေးမှာကျွန်တော်နေရတာဒီနေရာလေးကကျတော့ဒါနင်းရက်ကွက်ကနင်းဒီနားကပေါ့နော်ရက်လွက်လူကြီးဒီအခုတုံးတယ်လို့ပါတော့ဒီနားလေးမှာသူ့ကိုဖောက်ပြီးခဏနေရတယ်ကျွန်တော်ဘဲမှရှုလို့မရဘူးလေတောင်းမှန်ထားရတော့ဒီပိုင်ရှင်ကသူ့ကသူလာဆောက်တဲ့ခါကျကျွန်တော်ဖယ်ပေးရမှာပေါ့ဒါသူများမျက်နှာသာရှိတယ်လမ်းပေါ်ဆိုတော့ဒါကျွန်တော်ဖယ်ပေးရမယ်ပေါ့ကဒါတော့အကိုဘာဆဲထိုးဆေးစားမှမရှိတော့ဘူးရှိတယ်မကျွန်တော်မှမကွယ်အဲ့လိုအဆေးကန်းတွေကပြတဲ့သေးတွေကျွန်တော်မသွားနိုင်တော့တဲ့ခါကျတော့တော့ဒီဘာသေးစားလဲဆိုရွှေကုန်းတိုင်းလမ်းမှာဖုံးဖုံးလူတဲ့ဗမာသေးပေါ့အဲ့ဗမာသေးလေးနဲ့3000လေးပေါ့အဲ့ကောင်နည်းနည်းလေးချက်တိုင်းပိုင်းတက်တာလေးပေါ့အဲ့ဗမာသေးလေးရင်းနဲ့6000အဲ့သေးပဲ3000တာရှိတယ်ဟုတ်ကဲ့ကျန်တာကတော့ကျွန်တော်ဒီကလိုအပ်တာပေါ့ဒူးရောင်ရင်ဒူးရောင်နဲ့သေးလေးတွေဝယ်လိမ့်နေပေါ့ဗျာဒူးရောင်ရောင်နဲ့သေးတက်တာမလားလိမ့်နေပေါ့ဆရာထုတ်ကန်ကျော်ကိုဒီကိုသွားကျင်လေဆိုပြီးတော့အဲသူတက်တာအောင်ကြိုးစားတာပေါ့